အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဆိုတော့အခုဒီတစ်ပတ်အတွင်းမှာ England Premier League FA Cup ပေါ့ဗျာဒီပွဲစဉ်တွေနဲ့အပြိုင်ဥရောပဘက်မှာလည်းစိတ်ဝင်စားစရာ La Liga တွေ Serie A တွေ Bundesliga တွေပွဲစဉ်တွေအများကြီးခံခဲ့တယ်။တခါ Serie A မှာဆိုရင်မနေ့ကမီလန်2 သိန်းချီချော်နေတဲ့အချိန်ဒါ Juventus ကသူတို့အနေနဲ့အပတ်ကွာဟမှုကိုအဆုံးသတ်နိုင်ရင်းနဲ့နိုင်ပွဲရခဲ့တယ်။ဒီနေ့ပွဲမှာဆိုရင်တော့ Serie A မှာ Juventus ကဘိုလိုညာကိုအင်ကွင်းမှာ2 ဂိုးပြတ်နိုင်ခဲ့တာပါ။ Cristiano Ronaldo ပါခဲ့ပေမဲ့သူသွင်းကိုမရခဲ့ဘူး။ဒါပေမဲ့ Juventus အနေနဲ့တကယ်အဖိုးတန်အနိုင်ပွဲမှာကွင်းလင်ကစားမအားထောင်မလို့နဲ့တောင်မန်ကစားမမကန်နီတို့တကူစီသွင်းခဲ့တာပါ။ Piero ကတော့ဒီပွဲအနိုင်ရခဲ့တာကြောင့်သူတို့ကကိုပါစူပါဖလားမှာပိုဆွဲခဲ့ပြီးဒီပွဲနိုင်ခဲ့တာဟာသူတို့အသင်းကိုယုံကြည်မှုပြန်ရစေပြီးတော့အီတလီမှာ10 နှစ်ဆက်အမှတ်ပေးချန်ပီယံစစ်ဖြစ်ဖို့ပို့ပြီးတော့တွန်းအားတရက်ဖြစ်လာခဲ့တယ်လို့ဆိုခဲ့တာပါ။ Juventus ကတော့အဲ့ပွဲမှာနိုင်ပွဲရတဲ့ကြောင့်ထိတ်ကအသင်းအနေနဲ့အမှတ်ကွာဟမှုက close ဖြစ်လာတယ်။ဒါပေမဲ့နာပိုလီကဝေးကွင်းမှာဗီရိုနာကို3 ဂိုးနဲ့ရှုံးသွားတယ်။နာပိုလီအနေနဲ့ဒီနေ့ရာသီတွင်းမှာဂတ်တူဆိုရဲ့အသင်းကပြီးခဲ့နှစ်လောက်ခြေစွမ်းတည်ငြိမ်မှုမရှိလို့အဝေးကွင်းအိမ်ကွင်းမှာလည်းရလက်မတည်ငြိမ်ပဲရှုံးခဲ့တာပါ။ဒါကြောင့်နာပိုလီအတွက်နောက်ထပ်စိတ်ပြက်စရာရှုံးပွဲဖြစ်ပြီးတော့တစ်ဖက်မှာတော့လာဇီယိုအသင်းကအင်ကွင်းမှာဆာဆိုလိုကိုနိုင်ခဲ့ပါတယ်။လာဇီယိုဟာဒီနေ့ရာသီတွင်းမှာအသင်းကြီးတွေကိုဒုက္ခပေးနိုင်စွမ်းရှိလို့တဖြည်းဖြည်းနဲ့သူတို့ရဲ့ကစားပုံခြေစွမ်းပိုင်းပြန်တွေ့လာပြီဖြစ်ပါတယ်။လာဇီယိုကအခုအဲ့ပွဲမှာအကျိတ်နေကစားခဲ့ရပေမဲ့ဆာဆိုလိုကိုနောက်ကကစားခဲ့ရတယ်။တကူပေးထားရပေမဲ့နောက်ကွင်းလင်ကစားမမီလန်ကိုဗစ်ဆာဗစ်နဲ့တိုက်စစ်မှုအီမိုဗီလီတို့ကဒီတွင်းခဲ့ပြီးတော့လာဇီယိုက2 ဂိုးနဲ့နိုင်ခဲ့တာပါအဲ့ပွဲကြောင့်ပဲလာဇီယိုကလည်းအခြေအနေကောင်းသွားတယ်ဒီမှာလာလီဂါပွဲစဉ်နေမှာတော့အတလက်တီကိုမက်ဒရစ်တင်ကလက်ရှိမှာခြေစွမ်းပြနေပြီးတော့အိမ်ကွင်းမှာဗလန်စီယာကိုခက်ခဲကစားခဲ့ရပါတယ်။မနေ့ကရီယယ်မက်ဒရစ်ကနိုင်သွားတဲ့အချိန်အတလက်တီကိုမက်ဒရစ်နေနဲ့တကယ်ကိုဒီဘယ်လိုပြောမလဲနိုင်ပွဲဆက်ဖို့ကြိုးပမ်းနေတယ်။ဗလန်စီယာကမထင်မပဲနဲ့ရက်စစ်ကဥဆောင်ကိုသွင်းခဲ့ပြီးတော့မှဒီကိုကနောက်ကလိုက်ကစားရေးပထမပိုင်းမှာဒီဂျောက်ဖလစ်ကချီပါကိုပြန်သွင်းနေဒါအတလက်တီကိုမက်ဒရစ်တဲ့ဒါဒုတိယပိုင်းမှာတောက်လျှောက်ဖိကစားရင်ကဖိလစ်ပေးတာကနေပဲဒီလူးစ်ဆွာရက်စ်ကတကူသွင်းနေဒါဟာဒီနေ့လာလီဂါအသင်းမှာသူသွင်းတာ12 ဂိုးမြောက်ရှိပြီးလာလီဂါပြိုင်ပွဲရဲ့ထော့ဂိုးစကူတာလည်းဖြစ်တယ်ဒါအတလက်တီကိုမက်ဒရစ်ရဲ့အဖိုးတန်အနိုင်ရဖို့အတွက်3 မှတ်ရဖို့အတွက်အသေးချာစီတဲ့သူကအန်ဂယ်ကိုရီးယားက82 မိနစ်မှာသွင်းခဲ့တာပါအဲ့ပွဲအနိုင်ကြောင့်ပဲအတလက်တီကိုမက်ဒရစ်ဟာလက်ရှိမှာအခြေအနေတော်တော်လေးကောင်းသွားတယ်ဒီကနေ့မှာပဲဘာစီလိုနာအသင်းကအက်ချီကိုအဝေးကွင်းမှာသွားခင်ရတယ်အက်ချီဟာအသင်းငယ်လေးဖြစ်ပေမဲ့ဘာစီလိုနာအတွက်ဒီနေ့ပွဲမှာလည်းအတိုင်းတာထိုးကြီးခက်ခဲကန်ရတာပါအသင်းကောင်းဆောင်မက်ဆီကဟိုတနေ့ကထုတ်ခံရတဲ့အခြေအနေကြောင့်နှစ်ပွဲပြစ်ဒဏ်ကြာခံရမှာဒီပွဲလည်းပေါင်ခဲ့တယ်အက်ချီနဲ့ပွဲမှာဘာစီလိုနာအသင်းဘက်ကဒါကွင်းလက်ကစားမဖရန်ကီဒီယောက်ဦးဆောင်ကိုသွင်းခဲ့ပြီးတော့ဒုတိယပိုင်းမှာလူစားဝင်လာရင်းနဲ့ပွဲပြီးကနေ9 မိနစ်အတွင်းမှာခြေစွမ်းပြခဲ့တဲ့ရီကီဘူရှ်ကတကူသွင်းခဲ့တယ်ဘာစီလိုနာအနေနဲ့အမှန်တိုင်းပြောရင်ဒါလက်ရှိနေထားရရီယယ်မက်ဒရစ်ဘာစီလိုနာဒီအက်တလက်တီကိုမက်ဒရစ်လောက်ခြေစွမ်းတောင်တင်းမှုမရှိပေမဲ့ရိုနယ်ကူမန်အသင်းကတဖြည်းဖြည်းနဲ့ရလက်တီတို့ရအောင်ဆွမ်းဆောင်နေတယ်လက်ရှိမှာတော့လာလီဂါမှာတော့ဘာစီလိုနာရောအက်တလက်တီကိုမက်ဒရစ်တို့နိုင်ငံပွဲကြခဲ့ရပြီးတစ်ဖက်မှာလည်းတကယ်ကိုစိတ်ဝင်စားစရာအခြေအနေနဲ့လာလီဂါပြိုင်ပွဲရှိတာပါတစ်ဖက်မှာလည်းဒါဂျာမန်ဘုန်ဒက်လီဂါမှာတော့ချန်ပီယံဘိုင်ယန်ကခြေစွမ်းပြနေပါတယ်အဝေးကွင်းမှာရှော့ကာကို4 ဂိုးပြတ်နဲ့နိုင်ရတာပါအဲ့ပွဲနိုင်ပွဲကဘိုင်ယန်ကိုဇယားထိပ်မှာအမှတ်ပူဖြတ်စီလို့ထိုက်စစ်မှုလီမွန်ဒေါစကီကလည်းဒီနေ့ရာသီဘွန်ဒက်လီဂါ23 ဂိုးမြောက်ဂိုးကိုသွင်းခဲ့တယ်ရှော့ကာနဲ့ပွဲမှာတော့ဒါရှော့ကာအသင်းသောမတ်မူလာလည်းခြေစွမ်းပြခဲ့တာပါဟော်ဖန်ဟင်းကလည်းကိုလုံးကိုနိုင်ခဲ့ပြီးတော့ဒါသူတို့လည်းရလက်ကောင်းခဲ့တယ်တခါပြင်သစ်လိဘက်ကိုကြည့်လို့ရှိရင်လက်ရှိမှာတော့ပြင်သစ်လိကဒီထိတ်ကအသင်းတွေကမထင်မပဲချီချိုနေတဲ့အတွက်ဒါ PSG ကတော့ထိတ်မှာဥဆောင်နေပြီဖြစ်ပါတယ်ဆိုတော့ဒါအီတလီစီးတီလာလီဂါဘက်ကိုကြည့်လို့ခင်လာလီဂါမှာလက်ရှိမှာအက်တလက်တီကိုမက်ဒရစ်က18ပွဲကစားပြီးတဲ့အချိန်မှာ48 မှတ်ရထားတယ်ဒုတိယနေရာကရီယယ်မက်ဒရစ်အသင်းကိုသူတို့က9 မှတ်ဖြတ်ထားတာပါဒါအက်တလက်တီကိုမက်ဒရစ်ကအခု18ပွဲမှာသူတို့ဘက်ကဒီ48 မှတ်ထိရထားပြီးတော့အက်တလက်ရီယယ်မက်ဒရစ်ကိုအမှတ်ဖြတ်ထားတယ်ရီယယ်ကတော့19ပွဲမှာရမှတ်40ရပြီးတော့အက်တလက်တီကိုမက်ဒရစ်ကိုတပွဲပိုကစားပြီး9 မှတ်ဖြတ်ခံထားရသလိုဘာစီလိုနာကအဆင့်3မှာ19ပွဲမှာတပွဲပိုကစားပြီး10 မှတ်အကွာမှာရှိနေပါတယ်ဆဗီယာဗီလာရီယယ်ရီယယ်ဆိုစီတို့ကအဆင့်လိုက်ရက်တည်နေကြပါတယ်တခါစီးတီဘက်ကိုကြည့်ရင်တော့စီးတီမှာမထင်မှတ်တဲ့မနေ့ကမီလန်ဒါဘီ2 သင်းကြောင့်ပဲစီးတီပြိုင်ပွဲကပိုပြီးအကျိတ်နေရှိတယ်ဒီနေ့နိုင်ပွဲရတဲ့ဂျူဗန်တက်စ်ကလက်ရှိမှာအမှတ်ပေးစရာရဲ့အဆင့်4နေရာမှာရှိနေတယ်အေစီမီလန်ကတော့ထိပ်ဆုံးမှာ43 မှတ်ရပြီးတော့အင်တာမီလန်က41 မှတ်နိုင်ပွဲပြန်ရလာတဲ့ရိုမာက38
မှတ်နဲ့ Juventus က36 Napoli က34နဲ့ Lazio ကလည်း34မှတ်ရရှိထားပြီးတော့ Atlanta က36မှတ်ရရှိထားပါတယ်ဒါအီတလီစီးရီးမှာတော့တကယ်ကိုအကျိတ်နဲ့ရှိနေစေဖြစ်ပြီးတော့ထိတ်မှာတော့အသင်းကြီးတွေနဲ့မီလန်နှစ်သင်းကဥဆောင်ကြပါဂျာမန်ဘက်မှာတော့ဘိုင်ယန်က18ပွဲမှာ42မှတ်ရလို့ဒုတိယနေရာက RB Leipzig ကို9မှတ်ဖြတ်ထားတယ်ဘိုင်ယန်ဟာအချိန်တန်ရင်သူတို့ပဲဥဆောင်နေပြီးတော့ Bundesliga ဟာသူတို့အတွက်နောက်ထပ်6ချိန်မြောက်ချန်ပီယံဆုဖလားရဖို့အခြေအနေကောင်းသွားခဲ့ပြီဖြစ်ပါတယ်ဒါတွေကတော့ဒါဥရောပကစိတ်ဝင်စားစရာလီပွဲတွေပါအတလက်တီကိုမက်ဒရစ်ကလူးဝီဆွာရက်စ်ရဲ့ခြေစွမ်းပြပြီးနိုင်ပွဲတွေရတဲ့ကြောင်းပြည်သက်တွေနဲ့တီကိုဒီနေ့ရာသီမှာချန်ပီယံဖြစ်နိုင်လားဘာစီလိုနာတို့ရီယယ်မက်ဒရစ်တို့ကတော့ထပ်ပြီးလိုက်နေလားအီတလီစီးရီးမှာရောဂျူဗန်တက်စ်နဲ့10နှစ်ဆက်ချန်ပီယံဖြစ်ဖို့ဇယားထိတ်ကမီလန်နှစ်သင်းကိုဘယ်လိုကြော်ဖြတ်မလဲဒါကိုကြည်နဲ့စိတ်ဝင်စားစရာကြည်နဲ့ပြည်သက်တွေနဲ့လည်းကိုမမဝင်ရောက်မှတ်ချက်ပေးနိုင်ပါတယ်ကိုရဲ့ထင်မြင်ယူဆချက်တွေနဲ့ဘယ်သင်းကဘယ်လိမှာချန်ပီယံဖြစ်မလဲဆိုတော့ကိုဝင်ရောက်ဖြည့်ရင်းနေပဲအားလုံးကိုကျေးဇူးတင်ပါတယ်ဗျာ